ပုံမှန်ဆက်ရှိဝရန်လေးခုနဲ့တင်းရှောင်းနေတဲ့နိုင်ငံရေးတက်ကြွလို့ရှာသူကိုမျိုးသူထွတ်ကိုမနေ့ကဖမ်းဆီးပြီးပြည်မြို့နယ်တရားရုံးကပုံမှန်တစ်ခုအတွက်အလုတ်ကျန်းနဲ့ထောင်ဒဏ်လေးလချမှတ်လိုက်ပါတယ်ဒီသတင်းကိုမင်းညိုကပေးပို့ထားပါတယ်ရှင်ပဲခူးတိုင်းပြည်မြို့အမှတ်1ရဲစခန်းကဖမ်းဝရန်လေးခုနဲ့နိုင်ငံရေးတက်ကြွလို့ရှာသူကိုမျိုးသူထွတ်ကိုဒီဇင်ဘာလ10ရက်နေ့မှာသူ့ရုံးခန်းကနေဖမ်းဆီးလိုက်ပါတယ်ပြီးတော့ပြည်မြို့နယ်တရားရုံးကိုချက်ချင်းပို့ကပုံမှန်ဆက်ရှိတစ်ခုအတွက်ထောင်လေးလအမိန့်ချလိုက်ကနောက်ထပ်ပုံမှန်ဆက်ရှိတစ်ခုကိုတော့ရုံးတင်စစ်ဆေးခဲ့တာပါကျွန်တော်တို့တော့ဒီနေ့ရတော့ချားတယ်ရက်တွင်ချားသူလေးယောက်ချားကျွန်တော်တို့ညာရောအားမကပြုံးနေရတယ်အခုကျွန်တော်တို့ကဒီကချားပြီးလာပြန်တော့ပို့တော့ပို့ပြီးညာရောကျွန်တော်ပြုံးနေရတယ်ဟောကိုယ်လေးကျွန်တော်လည်းအခုနောက်ထပ်ကျွန်တော်လည်းဒီမှာအမှုတွဲထားရရှိဟိုကကျွန်တော်အမှုရှိတယ်ချားမှုတွေကတွဲတင်ရှိတယ်ဟောဒီမှာဆောင်ဒါအပြင် PR စနစ်မချင့်သုံးဖို့ကိုသူတို့အခုလိုတောင်းဆိုထားတာနဲ့ပတ်သက်ပြီးတော့လည်းအခုလိုဝေဖန်ပြောကြားခဲ့ပါတယ်ပြာကြီးစားနေကြောရတော့ဟိုဒါပြာမဖြတ်သိမ်းခင်ကကျွန်တော်တို့ဒါကျွန်တော်တို့အကျိုးဝင်လို့မရှိဘူးပေါ့နော်။ဒီဟာကိုဖြတ်သိမ်းပြီးကျွန်တော်တို့ဆန္ဒဖော်ထုတ်ချက်ပါ။ဟိုဒါတို့ကျွန်တော်တို့ရေးပါပေါ့နော်။ဒီပြာတော့ပြတ်သွားတယ်။အဲကျွန်တော်တို့ထောင်လိုက်ရအောင်။အဲဒီလိုဖန်ဆီးလိုက်မှုနဲ့ပတ်သက်ပြီးရဲစခန်းကတာဝန်ရှိသူတယောက်ကတော့အခုလိုရှင်းပြပါဗျာ။တရားရုံးကညီမဖန်ဆီးရန်ဝရန်ကိုထုတ်ပေးထားတယ်ဆိုရင်ကျွန်တော်တို့ကဖားရတယ်။အဲလိုဖားတဲ့ကမှာတရားခံကိုအမကံပြန်ပေးလို့ရတယ်ဆိုရင်ကျွန်တော်ပေးတယ်။တကယ်အစိမ့်ပိုင်းမှာလည်းပဲသူ့အတွက်တကယ်ကံပေးရတတ်တာမရှိဘူးကျွန်တော်တို့ပေးပိုင်လို့မရှိဘူးဆိုကျွန်တော်အချုပ်နဲ့တင်ပါတယ်။အဲတော့သူလောလောဆယ်တော့သူ့ကိုထုတ်ထားတဲ့ဖောင်းရ4000ရောက်နော်ကျွန်တော်ဒီနေ့ဖားပြီးတော့တရားဟုတ်ကိုလည်းရှင်းဖြစ်တယ်။ PR စနစ်အလိုမရှိဆန္ဒဖော်ထုတ်မှုနဲ့ဦးဆောင်သူ9ယောက်ကိုထောင်ထဲ4လစီချလိုက်ရာကိုမျိုးသူထုတ်တင်းချောင်နေတဲ့အတွက်သူ့ကိုဒီနေ့ကြမအမတ်တရဲစခန်းကအိနေရာရောက်ဖမ်းဆီးပြီးပြည်မြို့နယ်တရားရုံးကိုပို့ကားထောင်ချလိုက်တာပါ။အဲ့ဒီနေမှာပဲနောက်ထပ်ပုံမှန်78ကတော့တပိတ်ပေါက်ကြောင်သားတွေကိုလွှတ်ပေးဖို့အတွက်တကူရောဆန္ဒပြမှုအတွက်ဖြစ်ပါတယ်။သူ့အနေနဲ့ဆက်လက်ရင်ဆိုင်ဖို့ပုံမှန်78 73မှုကန့်ရှိသေးကြောင်းလည်းသိရပါတယ်။ပြည်မြို့မှာ2014ခုနှစ်ဩဂုတ်လ4ရက်နေ့ကပြုလုပ်ခဲ့တဲ့ PR စနစ်အလိုမရှိကြောင်းဆန္ဒထုတ်ဖော်မှုအတွက်ပုံမှန်78နဲ့မြို့မှာစခန်းမှုဥမျိုးမြင့်ကတရားလိုပြုလုပ်ပြီးဥကျော်ဆန်းဥကျော်ဆွေဥဝနဥမောင်မောင်တို့နဲ့ကိုမျိုးသူထုထုကိုတရားစွဲဆိုခဲ့ကပြီးခဲ့တဲ့နိုဝင်ဘာလ17ရက်နေ့ကအဲ့ဒီအမှုအတွက်အလုတ်ကျန်းတဲ့ထောင်ဒဏ်4လစီချမှတ်ခဲ့ပြီးဖြစ်ပါတယ်ကျွန်တော်မင်းညိုပါခင်ဗျာ